小心机啊！你这是个把这有这个speaking pattern 的固定的，然后把这是မြန်မာစကားမှာဆိုရှိတယ်။ခုကအရန်လုပ်ချင်တယ်။တို့ကအရန်စားချင်တယ်။တနည်းအားဖြင့်အရန်သွားချင်တယ်။အဲ့တော့ခုမှငါကန်းချီသွားချင်တာတပိုင်းကိုတည်နေပြီ။အဲ့လိုစကားရှိတာမရှိလား။ရှိတယ်။အဲ့တော့ငါကန်းချီသွားချင်တာတပိုင်းကိုတည်နေပြီ။ငါဘာသာစားချင်တာတပိုင်းတည်နေပြီ။ဟုတ်နော်။အဲ့လိုမျိုးတွေတပိုင်းတည်နေပြီဆိုတဲ့စကားပေါ့နော်။ရေးသားမှာတော့မြန်မာရေးသားမှာတော့အဲ့လိုမျိုးမရေးဘူးပဲပြောတဲ့နေရာမှာအဲ့လိုပြောကြတယ်။အဲ့တော့မြန်မာမှာလည်းအဲ့လိုပြောသလိုလေးမှာဆိုတော့ဒီတပိုင်းတည်နေပြီလုပ်ချင်တာအရန်စိတ်ဆန္ဒအရန်ပြင်းပြတယ်ဆိုတော့ခုအရန်လုပ်ချင်နေတယ်ဆိုတဲ့စကားကိုပြောဖို့အတွက်ဆရာကပတ်တန်လေးထုတ်လို့ရပါเนาะအဲ့တော့ဘယ်လိုလေးပြောမလဲဆိုလို့ရှိရင်ဆရာက I'm dying to go on တဲ့တော့ဘယ်လိုလဲ I'm dying to black the one I'm dying to black the one တဲ့တော့အဲ့မှာ GYINT dying နဲ့ရေးပြပါလဲဆိုတော့အစုံတစ်ခုအရန်လုပ်ချင်တဲ့စိတ်ဆန္ဒပြင်းပြနေတာเนาะအဲ့တော့ GYINT dying ဆိုတော့ I'm dying to black the one ဟုတ်ပြီเนาะအဲ့ဆိုရင်ဆရာကစာကြောင်းကြောင်းရေးပြမယ်ကျွန်တော်ကန်းချီမှာအပန်းဖြည့်နေတာเนาะကန်းချီမှာအဲ့ဒါကိုကျွန်တော်ကန်းချီမှာအပန်းဖြည့်နေတာပေါ့အပန်းဖြည့်ဖို့เนาะဒီဘိုင်းတင်နေတာလေဒီစာကြောင်းကိုဘယ်လိုရေးမလဲဒီစာကြောင်းကိုဘယ်လိုရေးမလဲပေါ့ဒါလို့ရှိရင်ဒီမှာပတ်တန်ရှိတယ်ဆရာမဟုတ်လားတခုခုကိုလုပ်ချင်တာဒီဘိုင်းတင်နေပြီဆိုတဲ့ဟာရှိရတော့ရှိရမှာလည်းပြောမယ် I'm dying to ဟုတ်ပြီအဲ့တော့အပန်းဖြေရတဲ့ရေးစာစင်တာပဲဘာစာစင်တာလဲပန်းဖြေ relax နော်ညနေမှာတော့ဘာမှတော့ on the beach really နော် on the beach ဒါပဲပေါ့အဲ့တော့ကျွန်တော်ကန်းကြီးမှာအပန်းဖြေချင်တာမဖြစ်နေပြီတော့မန်းလေးနေအရန်ကန်းကြီးကိုအရန်တွားချင်နေပြီလို့ပြောနေတာကန်းကြီးကိုတွားပြီးအပန်းဖြေချင်နေပြီလို့ပြောနေတာအဲ့တော့ I'm dying to relax on the beach ကျွန်တော်ကန်းကြီးမှာအပန်းဖြေချင်တာတပိုင်းပဲလေးနေဟုတ်ပြီနော်ကဲဟုတ်ပြီနောက်တစ်ခုဆရာဆက်ရေးပြမယ်ကျွန်တော်နော်လို့ပြောတယ်ကျွန်တော်သူ့ကိုနော်သူမကိုပဲနော်ကျွန်တော်သူမကိုကျွန်တော်မိဘတွေနဲ့မိတ်ဆက်ပေးချင်တာကျွန်တော်သူမကိုကျွန်တော်မိဘတွေနဲ့မိတ်ဆက်ပေးချင်တာနောက်ကဘာထက်မလဲတပိုင်းကိုတည်နေပြီအဲ့လိုပြောချင်တယ်အဲ့ဆိုရင်ကျွန်တော်သူမကိုကျွန်တော်မိဘတွေနဲ့မိတ်ဆက်ပေးချင်တာတပိုင်းကိုတည်နေပြီအဲ့ဒါဆိုရင်ကျွန်တော်ဘယ်လိုပြောမလဲI'm ရှိရပါပတ်တန်လေးသုံးတယ် I'm dying to ဆိုတော့မိတ်ဆက်ပေးတာတယောက်နဲ့တယောက်မိတ်ဆက်ပေးတာဘယ်လိုခေါ်လဲ introduce ဘယ်လိုခေါ်လဲ introduce ဟုတ်ပြီ introduce သူမကိုဆိုတော့ introduce ဟာဟုတ်တယ် introduce her ဘယ်လိုလဲတော့ကျွန်တော်မိဘတွေနဲ့သူမကိုပြီးသွားပြီမိတ်ဆက်ပေးတာလည်းကျွန်တော်ပြီးသွားပြီအဲ့တော့ကျွန်တော်မိဘတွေနဲ့ဆိုတော့ my parents with my parents okay with my parents ဟုတ်တယ်နော်အဲ့တော့ကျွန်တော်နော်သူမကိုကျွန်တော်မိဘတွေနဲ့အတူမိတ်ဆက်ပေးနေတာတပိုင်းကိုတည်တယ်အဲ့လိုပြောနေတာနော်ဟုတ်ပြီကျွန်တော်နိုင်ငံခြားကိုသွားနေတာညတပိုင်းတည်နေပြီဘယ်လိုလဲကျွန်တော်နိုင်ငံခြားကိုအလဲသွားနေတာလို့ဆက်လိုက်ပါဦးနော်ကျွန်တော်နိုင်ငံခြားကိုအလဲသွားနေတာတပိုင်းတည်အရန်သွားချင်တယ်လို့ပြောနေတာနော်နောက်ကတပိုင်းနေကြမှာဖြစ်တော့အဲဆိုကျွန်တော်နိုင်ငံခြားကိုလည်းသွားချင်တာတပိုင်းတည်ပြီဆိုတဲ့စကားကိုကျွန်တော်ဗာနဲ့ရိုက်တယ်ဗာနဲ့ပြောတယ်ပါပြောတယ်I'm dying to ဟုတ်ပြီအလဲသွားတာသွားလေတာ visit it I'm dying to visit တခြားနိုင်ငံလို့ပြောတယ် to other country to other country ရပါလားဟုတ်ပြီဒါလို့ရှိရင်ဒါဆိုတော့ example sentence တွေပေါ့အဲ့ဒါလို့ရှိရင်ဆရာပြောပြမယ်ကျွန်တော်ကျွန်တော်စာမေးပွဲအောင်ချင်တာတစ်ပိုင်းတည်တယ်เนาะကျွန်တော်စာမေးပွဲအောင်ချင်တာတစ်ပိုင်းတည်တယ်ဘယ်လိုပြောမလဲ I'm trying to pass the exam ဟုတ်တယ်ကျွန်တော်စာမေးပွဲအောင်ချင်တာတစ်ပိုင်းကိုတည်တယ်ဟုတ်ပြီเนาะနောက်တစ်ခါကျွန်တော်ဒီအင်ဂျီကိုဝယ်ချင်တာတစ်ပိုင်းတည်တယ်
I'm dying to buy this shirt ကျွန်တော်ဒီအင်ကြီးကိုပဲချင်တာတပိုင်းနေတယ်ကျွန်တော်ပကံသွားလဲချင်တာတပိုင်းမသိသေးဘူး I am dying to visit to go to Began ကြားလား to go to Began အဲ့လိုမျိုးသုံးတာအဲ့တော့ဇုံတစ်ခုကိုကအရန်လုပ်ချင်တယ်အရန်ကိုစိတ်ဆန္ဒပြင်းပြနေတယ်မြန်မာစကားမှာလို့ရှိရင်တော့ကျွန်တော်ကငါတော့လုပ်ချင်တာအရန်တပိုင်းကိုသိနေပြီအဲ့လိုပြောတယ်ဆိုတဲ့စကားကိုကျွန်တော်က I'm dying to clap the one နဲ့သုံးတယ်ဟုတ်ပြီနော်ဒါလို့ရှိရင်တို့ကဒီ structure လေးကိုသုံးပြီးတော့ဒီ pattern လေးကိုသုံးပြီးမှစာသားလေးလုပ်တယ်ဟုတ်ပြီနော်အဲ့တော့ဗီဒီယိုကြည့်နေတဲ့လူတွေကလည်းဒီလိုသုံးဝင်တဲ့ဗီဒီယိုတွေကိုနေ့စဉ်ဒီမှာတဲ့ကြောင့်မို့ like and subscribe လေးလုပ်လို့မမေ့ပါနဲ့